Deep fundamental mastering the basics course မှာတော့ section 4ခုနဲ့လေ့လာလေ့ကျင့်ရမှာဖြစ်ပါတယ် section number 1အနေနဲ့ daily short conversation section ဖြစ်ပါတယ်အဲ့ဒီ section မှာဆရာက short conversation တွေကိုပြောပြပေးပါမယ်သုံးပြပေးပါမယ်ဘလို့အချိန်ဒီမှာသုံးရမယ်ဆိုတာကိုလည်းပြောပြပေးမှာဖြစ်ပါတယ်ကိုယ့်ရဲ့နေ့စဉ်နေ့တိုင်းစကားထဲမှာထည့်ပြီးသုံးလို့ရပါတယ်ဒီ short conversation တွေကလွယ်လဲလွယ်တယ်တူလဲတူတဲ့အတွက်ကိုယ်တည်းမှတ်ရလဲလွယ်ပါတယ်ဒါကြောင့်ဆရာတို့ daily short conversation session မှာ section 2အနေနဲ့ကတော့ speaking training ဖြစ်ပါတယ်ဒီ section မှာအင်္ဂလိပ်စကားသိတော့သိနေတယ်ပြောမထွက်သေးတဲ့သူတွေအတွက်လေ့ကျင့်ပေးတဲ့ section ဖြစ်ပါတယ်အဲ့တော့ video ထဲမှာဆရာကလေ့ကျင့်ပေးနေတဲ့အတိုင်းလိုက်ပြီးတော့ကိုကလေ့ကျင့်ရမှာဖြစ်ပါတယ်ဆရာကမိကွန်းနေမေးရင်လိုက်ပြီးဖြေရမယ်စာကြောင်းတွေပြောနေလိုက်ပြီးပြောရပါမယ်ဒါကစကားပြောထွက်အောင်လေ့ကျင့်တာဖြစ်တဲ့အတွက်ဆရာနဲ့အတူလိုက်ပြီးပြောရမှာဖြစ်ပါတယ်ဒါက speaking training section ပါ now section 3ကတော့ speaking practice session ဖြစ်ပါဒီ section မှာတော့ဆရာကပုံတွေပေးထားပါမယ်အဲ့ဒီပုံတွေကိုကြည့်ပြီးတော့ကိုတယောက်တည်းအရင်ဆုံးမေးခွန်းတွေမေးဖြေကြည့်လို့ရပါမယ်ပြီးတဲ့အခါကိုတယောက်တည်းအမေးဖြေတွေလုပ်ပြီးတော့နည်းနည်းပြောလို့ထွက်လာပြီဆိုရင်ကိုယ့်ရဲ့ speaking partner နဲ့ကိုကအမေးဖြေတွေလုပ်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်ဒီ speaking practice က speaking training နဲ့ဆက်ဆက်နေပါတယ် speaking training မှာလေ့လာခဲ့တဲ့စကားပြောတွေကိုအခြေခံပြီးတော့ဒီ speaking practice မှာထပ်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်ကိုယ့်ရဲ့ speaking partner နဲ့အပြန်အလှန်လေ့ကျင့်ရမှာဖြစ်သလိုကိုယ့်ရဲ့ speaking partner နဲ့အပြန်အလှန်မလေ့ကျင့်ခင်ကိုကအရင်ဆုံးပြောနိုင်အောင်ကိုယ်တိုင်လေ့ကျင့်ထားရမှာဖြစ်ပါတယ်ကိုယ့် speaking partner နဲ့လေ့ကျင့်ပြီးရင်လည်းဆရာကပြန်ပြီးတော့ပုံလေးတွေပြပြီးတော့ checking အနေနဲ့ထပ်လေ့ကျင့်ပေးမှာဖြစ်ပါတယ်ကိုယ့် speaking ကိုပို့ပြီးတော့အလေ့အကျင့်ဖြစ်အောင်ပို့ပြီးတော့ပြောထွက်လာအောင်ပုံလေးတွေနဲ့အတူလေ့ကျင့်မှာဖြစ်ပါတယ်ဒါကတော့ speaking practice session ပါနောက်ဆုံး section 4ကတော့ဗာလဲဆိုရင် video act out session ဖြစ်ပါတယ်ဒီမှာဆရာက video လေးပေးထားမယ်အဲ့ဒီ video လေးကိုကိုကနားထောင်ပြီးတော့ video ထဲမှာလူနှစ်ယောက်ပြောတဲ့စကားတွေကိုကိုကနောက်ကနေလိုက်ပြီးပြောရမယ်ပြီးရင်လေ့ကျင့်ရမယ်အဲ့တော့ကိုယ့် speaking partner နဲ့ကိုကလေ့ကျင့်ရမှာဖြစ်ပါတယ်ဒီ video section မှာတော့နှစ်ခါလေ့ကျင့်ရမှာပဲပထမတစ်ခါကဆရာက subtitle မပေးဘဲနဲ့အရင်ဆုံးလေ့ကျင့်ခိုင်းမှာဖြစ်ပါတယ်အဲ့ဒီလိုလေ့ကျင့်တဲ့အခါမှာကိုကစကားလုံးတွေလည်းမသိတာဖြစ်နိုင်တယ်သူပြောတာကိုနားမလည်တာလည်းဖြစ်နိုင်တယ်ဒါပေမဲ့သူ့ရဲ့အသံကိုနားထောင်ပြီးကိုကလိုက်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်ဒါကပထမတစ်ခါပါနောက်တစ်ခါကျတော့ဆရာ subtitle ပေးပါမယ်အဲ့ဒီအခါမှာ subtitle နဲ့ပြန်ပြီးကြည့်ပြီးတော့နောက်တစ်ချိန်ထပ်ပြီးတော့လေ့ကျင့်ရပါမယ်ဒီဒီချိန်မှာတော့ကိုမသိခဲ့တဲ့ vocabulary တွေကိုမသိခဲ့တဲ့အကြောင်းအရာတွေအဓိပ္ပာယ်တွေအဲ့ဒါတွေကို subtitle ကြည့်ပြီးတော့ပြန်ပြီးတော့လေ့ကျင့်လို့ရပါတယ်။ subtitle ကတော့အင်္ဂလိပ်လိုရောမြန်မာလိုရောပေးထားမှာဖြစ်ပါတယ်။အဲ့တော့ဒီ subtitle လေးကိုကြည့်ပြီးတော့ကိုကကိုမသိခဲ့တဲ့အကြောင်းအရာတွေကိုကိုပြန်ပြီးတော့လေ့ကျင့်လို့ရပါတယ်။ဒါကိုယ့်ရဲ့ speaking partner နဲ့ video ကိုလေ့ကျင့်ရမှာဖြစ်ပါတယ်။အဲ့တော့အားလုံးပေါင်းဒီသင်တန်းမှာလေ့လာရမယ့် section 4ခုဖြစ်ပါတယ်။ number 1 section daily short conversation, number 2 section speaking training နဲ့ number 3 section speaking practice တွေ။အဲ့ဒီ section 3ခုကတော့နေတိုင်းလေ့လာရမှာဖြစ်ပါတယ်။ section 4ကတရက်လေ့ကျင့်ရပါမယ်။နေ့တိုင်းမှာ short conversation ရှိပါတယ် speaking training speaking in practice တွေကိုကိုယ့်ဘာသာကိုလေ့ကျင့်ပြီးတဲ့အခါမှာကိုယ့် speaking partner နဲ့မိကွန်းနဲ့မေးရင်အပြန်အလှန်လေ့ကျင့်ရမှာဖြစ်ပါတယ်အဲ့လိုပဲ video act out section မှာဆိုရင်လည်းကိုယ့် speaking partner နဲ့ကိုက video ကိုလေ့ကျင့်ရမှာဖြစ်ပါတယ်အဲ့လိုအချင်းချင်းအပြန်အလှန်ပြောနေတာအပြင်၃ရက်တစ်ချိန်ဆရာနဲ့ discussion ရှိပါတယ်ပြီးတဲ့အခါဆရာကပြန်ပြီးတော့လေ့ကျင့်ခန်းတွေတေချာလုပ်ထားလားမလုပ်ထားလားကိုပြန်ပြီးတော့ check-in လုပ်မှဖြစ်ပါတယ်။ဒါကြောင့်နေ့တိုင်းမှာအလုပ်လုပ်ရပါမယ်။နေ့တိုင်းလေ့ကျင့်ရပါမယ်။တကယ်ပြောသင်တန်းဖြစ်တဲ့အတွက်စကားပြောကိုပြောရပါမယ်။စကားမပြောရင်တော့ပြောတတ်မှာမဟုတ်ပါဘူး။အဲ့တော့နေ့တိုင်းလည်းလေ့ကျင့်ရမယ်။တကယ်လည်းစကားပြောရမှာဖြစ်တဲ့အတွက်ကိုကိုသုံးပြချက်တေချာခိုင်ခိုင်မာမာချပြီးတော့တကယ်အလုပ်လုပ်မှရပါမယ်။ဒါကြောင့်အခုချင်းစပြီးတော့ကိုကိုကိုတေချာဆုံးမြတ်ချက်ခိုင်ခိုင်မာချပြီးတော့တကယ်လုပ်ဖို့လိုအပ်ပါတယ်။တကယ်မသိတာရှိတာနားမလည်တာရှိရဆိုရင် comment မှာမေးခွန်းလေးတွေမေးထားလို့ရပါတယ်။